ပျောက်ဆုံးသွားမှာဆိုတဲ့သချင်းလေးပါစပေးပါပဲကျွန်တော်အစာလေးပြန်ပြပေးပါမယ်အဲ့ဒီတော့ကျွန်တော်ဒါလေးကိုအနေပြန်ပြပေးပါမယ်တကြိုးမပါတော့ပါဘူးအေးလေးကန်လိုက်မယ်အေးလေးကြိုင်ပြီ၅ကြိုးဗန်ပင်လေးတွေပေါ့နော်တီးရမှာဒါလေးပါပဲပြီးမှသူကအေးလေးကန်ရင်းနဲ့လေးကျိုးอ่ะပေါ့ဒါလေးတီးအောင်ပါပဲထားလားပေါ့နော်ထားလားအဲ့ဒါပြီးရတယ်ဒီကိုရောက်သွားပါတယ်ဒီကြတော့တီကျိုးမကန်တော့ဘူးအောက်က solid guitar effect တွေပါထားပြီဆိုတော့အဲ့ဒါလေးပဲကန်လိုက်ပါတီကျိုးကိုမသုံးပြူတော့ပါဘူးအဲ့ဒါတော့အပေါ်ကဟာလေးပဲ band ပုံစံလေးကိုယူတီးမှာနော်2 3 4ထိပဲတီးမယ်အဲ့ဒါတော့ဒိုင်းလေးကန်လိုက်ပေါ့လက်လေးနဲ့ပဲအုပ်လိုက်ပါမယ် A 1 2 3ကိုအုပ်လိုက်ပါD key ဖြစ်တဲ့အတွက် open string က D ဖြစ်နေပါတယ်โอเคအားလုံးပေါင်းပြီးတီးလိုက်မယ်ဆိုတော့ဒီကျိုးတံမပါတော့ပဲနဲ့4 3 2ထိပဲတီးပါမယ်โอเคအဲ့ဒါဆို noise လည်းမပါပါဘူးတီးလို့ကောင်းတယ်အဲ့ဒါပြီးတာနဲ့ A ကိုပြန်သွားမယ်အပေါ်တော့လေးချိုးပြန်ယူလိုက်မယ် open string က9ဖြစ်သွားပြီအဲ့ဒါမတီးတော့ဘူးเนาะဒီပြီးတာနဲ့5ချိုးယူမယ် A ပေါ့เนาะ A ယူပြီးတော့လေးချိုးရဲ့ note နဲ့တီးမယ်ဒါလေးပါပဲအော့ပုံစံလေးနဲ့ယူသွားတာပေါ့နော် style လေးနဲ့ပြီးမှအပေါ်ဆက်တင်လိုက်မယ်5ချိုး open string ကဘာဖြစ်သွားလဲဆိုတော့ထုံးစံအတိုင်းမှာ E ဖြစ်သွားတယ်အဲ့ဒါမှပြန်ဆင်းမယ် D ကိုပြန်ဆင်းမှာဆို note က1 2 3ကိုပြန်ကန်လိုက်မယ်နှစ်ခါစီပါပဲအဲ့ဒါပြီးရင်ချက်ချင်းအပေါ်ကိုလေးကြိုးတင်ပြီး A ကိုယူတော့မယ်